ပရိသတ်များခင်ဗျာကျွန်တော်ရှင်မြန်မှုတွေမစတဲ့ငယ်မှာအစီအစဉ်ရဲ့ထုံးစံနိုင်ပါပဲလည်းလူချင်းမင်းတူကနေပြီးတော့သူတို့ရဲ့တပည့်တွေအားလုံးအတွက်အားပေးစကားပြောကြားမှာဖြစ်ပါတယ်ခင်ဗျာဒီတော့ဆရာဆုတ်ကူစေပြောကြားပေးပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ပြန်ရမယ်ကလေးတွေအားလုံးကျွန်တော်တို့ဒီ music producer လုပ်တဲ့အချိန်တွေမှာရောပြီးခဲ့တဲ့အချိန်တွေအခုလက်ရှိအချိန်နောက်လာမယ့်အချိန်တွေရောအားလုံးကစိတ်ရောကိုယ်ပါကြိုးစားခဲ့ကြတယ်ကြိုးစားလက်ရုံးမယ်လို့လည်းမျှော်လင့်ပါတယ်ဒါပေမဲ့မဖြစ်မနေကျွန်တော်တို့မှာတပတ်ကိုတယောက်နှုတ်ဆက်နေရတဲ့အနေထားလေးတွေရှိပါတယ်အဲ့ဒီအရာတွေကိုလည်းအေးသားရီသမီးတွေကလည်းနားလဲပေးနိုင်ကြမယ်လို့မျှော်လင့်ပါတယ်ဝင်တယ်ကတူဦးပဲဖြစ်မှာပါ6ယောက်လည်းမဖြစ်ဘူး2ယောက်လည်းမဖြစ်3ယောက်လည်းမဖြစ်ပါဘူးအဲ့တော့ဒီလိုခက်ခဲကြမ်းတမ်းတဲ့စိတ်သက်ရေးရအစကောအစသအရာရာရောကျူးဆိုင်နေရတဲ့အချိန်လေးတွေကိုဆရာတို့ကိုချင်းစပါတယ်အဲဘာပဲဖြစ်ဖြစ်နောက်ဆုံးစက္ကန့်အထိကိုလှုပ်ဆောင်အောင်မယ့်အမှုပညာလုပ်ငန်းကိုเนาะအတိတ်တည်းရှိရှိနဲ့အကောင်းဆုံးပြည့်သက်ကိုပြည့်သက်ရင်ထဲမှာကြံခဲ့အောင်ဘာလုပ်ရမလဲပြည့်သက်ရင်ထဲမှာစွဲနေအောင်ငါဘာတွေစုပြမလဲငါဘာတွေ performance လုပ်ပြမလဲဆိုတဲ့စိတ်လေးနဲ့အမှုပညာစိတ်တစ်ခုတည်းကိုထားပြီးတော့အာရှင်ပြိုင်ပြိုင်ပွဲဝင်စီချိန်မှာ ਨੇ ကြိုင်တဲ့ကြံတဲ့နိုင်ချင်းရှုံချင်းငိုချင်းရည်ချင်းကိစ္စတွေကိုရင်ထဲမှာမထားဘဲနဲ့ဒီအမှုပညာတစ်ခုတည်းကိုပဲကြည့်ပြီးတော့ဆက်ပြီးတော့လမ်းကိုလျှောက်ကြဖို့เนาะကိုချင်းအားစားပြီးအားမွေးကြဖို့အကောင်းဆုံးဖြစ်ဖို့ပြင်ဆင်ကြပါလို့တရားအောင်မှလည်းစိတ်သက်ကြချင်းဆိုတာမရှိပါစေနဲ့လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာပရိသတ်များခင်ဗျာကျွန်တော်အိမ်မက်ဆောင်ရာရာသပန်စီဇန်4ပါဆိုလို့ရှိရင်တော့ခုနဆရာပြောခဲ့သလိုပါပဲတပတ်နဲ့တပတ်ကျွန်တော်ရှင်ပြိုင်မှုတွေကပုံမှန်ပြီးတော့ပြင်ထန်လာပါတယ်ဒါပြင်စိတ်ဝင်စားဖို့လည်းပို့ပြီးတော့ကောင်းလာပါတယ်ရင်ခုန်စိတ်လှုပ်ရှားစရာလည်းကောင်းပါတယ်အခုဆိုလို့ရှိရင်ကျွန်တော်တပတ်နဲ့တပတ်ရှင်ပြိုင်လာကြတာပြိုင်မဝင်9ယောက်ပဲကျန်ပါတော့တယ်ဒါပြင်ကျွန်တော်ဒီနေ့မှဆိုလို့ရှိရင်တော့စိတ်မကောင်းခြင်းများစွာနဲ့ပြုလို့ရမယ့်အစီအစဉ်တစ်ခုလည်းကျန်ရှိနေပါသေးတယ်ဒီကျန်ရှိနေတဲ့ပြိုင်မဝင်9ယောက်ထဲကမှဖုတ်တင်အနေဆုံးရတဲ့တယောက်ဟာဆိုလို့ရှိရင်ဒီကနေ့မှာစိတ်မကောင်းခြင်းများစွာနဲ့အိမ်ကိုပြန်သွားမှာဖြစ်ပါတယ်။ဒီတော့ဒီပြိုင်ပွဲဝင်9ယောက်ထဲမှာမှသူတို့အရင်တစ်ပတ်ကရှင်ပြန်ခဲ့တဲ့တချင်းတွေအပေါ်မှာဖုတ်တင်အနေဆုံးရရှိခဲ့တဲ့ပြိုင်ပွဲဝင်2ယောက်ကိုကျွန်တော်အရင်ဆုံးစီမင်းထက်ကိုဖိတ်ခေါ်ခြင်းပါတယ်။ဒီထဲကနေမှပြိုင်ပွဲဝင်တယောက်ဟာဆိုလို့ရှိရင်တော့စိတ်မကောင်းခြင်းများစွာနဲ့အားလုံးကိုနှုတ်ဆက်ပြီးတော့အိမ်ပြန်သွားမှာဖြစ်ပါတယ်။ပထမဦးဆုံးဖိတ်ခေါ်ခြင်းနဲ့ပြိုင်ပွဲဝင်တယောက်ဟာဆိုလို့ရှိရင်တော့ရှင်ပြန်လာခဲ့တဲ့ပြိုင်ပွဲတစ်လျှောက်လုံးမှာအမြဲတမ်း top 3ထဲမှာပေါဝင်ခဲ့တဲ့တယောက်ဖြစ်ပါတယ် YTB M1 WeTube ဖြစ်ပါတယ်ခင်ဗျာ WeTube စီမင်းတို့ကြောက်ကြရပါခင်ဗျာနောက်ထပ်တယောက်ကိုချက်ပြီးတော့ဖိတ်ခေါ်ခြင်းပါတယ် YTB S2 လွင်လိုင်းဖြစ်ပါတယ်ပြည်သူများခင်ဗျာကျွန်တော်ရဲ့ဘေးမှာနေရယူထားကြတဲ့ပြိုင်ပွဲဝင်2ယောက်ဟာဆိုလို့ရှိရင်တော့ပြီးခဲ့တဲ့တပတ်သူတို့ရဲ့ရှင်ပြိုင်မှုမှာပရိသတ်တွေရဲ့ voting result ရတယောက်ဟာဆိုလို့ရှိရင်တော့ 7.47% 9.49 ရာခိုင်နှုန်းပဲရရှိခဲ့ပါတယ်တယောက်ဟာဆိုလို့ရှိရင်တော့ 15.52% 15.52 ရာခိုင်နှုန်းရရှိခဲ့ပါတယ်ဒီတော့ဒီ2ယောက်ထဲကမှ 9.49 ရာခိုင်နှုန်းရရှိခဲ့တဲ့ပြိုင်ပွဲဝင်တယောက်ဟာဆိုလို့ရှိရင်တော့ပြိုင်ပွဲကနေဒီနေ့ကနှုတ်ဆက်ထွက်ခွာသွားမှာဖြစ်ပါတယ်ဒီတော့စိတ်မကောင်းခြင်းများစွာနဲ့ကျွန်တော်အိမ်မက်ဆောင်ရာရာသပန်စီဇန်4ကနေနှုတ်ဆက်သွားရမယ်ပြိုင်ပွဲဝင်ရာဆိုရင်တော့ဒွင်းလိုင်းဖြစ်ပါတယ်ခင်ဗျာဒီတော့ညီလေးဝီတုကဆက်လက်ပြီးတော့ရှင်မြန်မှုအတွက်နေရာယူပေးပါပလေလိုင်းကတော့ကျွန်တော်စိတ်မကောင်းခြင်းများစွာနဲ့နေမောကနေပြီးတော့နှုတ်ဆက်တက်ခွာမှာဖြစ်ပါတယ်။ပရိသတ်များခင်ဗျာဒီကနေ့မှာကျွန်တော်နှုတ်ဆက်သွားရတယ်ဆိုပေမဲ့ဒီဟာဆိုလို့ရှိရင်ကျွန်တော်အိမ်မက်ဆောင်ရာရာသပန်အစီအစဉ်ရဲ့မိသားစုဝင်တယောက်ဖြစ်အမြဲတမ်းရှိနေမှာဖြစ်ပါတယ်။ပရိသတ်များအားလုံးအတွက်လည်းဒီကနေ့မှာသူကနေပြီးတော့နှုတ်ဆက်တစ်ချင်းတစ်ပုဒ်ကိုဖျော်ဖြေတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။ပရိသတ်များအားလုံးပဲဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။Yeah.
谢谢ပရိသတ်ကြီးအောင်မကြည့်နိုင်အောင်စိတ်တမ်းမဲ့အချင်းယေရှုခရစ်သူဟိုနောက်မှာပရိသတ်ကြီးကျန်နေရယ်ကုန်ပြီနောက်ဆုံး you see you see to you ရဲ့ပြောလေးဒီပါဒီပြည်အားတွေပါလေကိုယ်လေးလိုက်ကျွန်တော်တို့စင်ကောင်းကြီးများစွာနဲ့ပြိုင်ပွဲအစည်းအဝေးရတော့ကျွန်တော်တို့နှုတ်ဆက်တော့မှာဖြစ်ပါတယ်ဒီတော့နှုတ်ဆက်သွားပြီဆိုရင်လည်းလက်ရှိချိန်မှာအကိုဒီဖြတ်တန်းခဲ့ရမလို့ဒီရှင်ပြန်ခဲ့တဲ့လျှောက်လုံးမှာအကိုအနေနဲ့ဆရာတို့အပေါ်မှာရောဒီကားလေး music band ရှိမယ်သင်ငယ်ချင်းတွေရှိမယ်စိတ်ထဲမှာပြောချင်နေတဲ့စကားတွေများရှိသေးလားဗျဟုတ်ကဲ့ရှိရဗျကျွန်တော် Brown Bones ဟိုဒီ AMS ဆောင်က season 4 finalist ရောက်နေစေတော့ပါဝင်လာအောင်ဟိုကျွန်တော် Brown Bones ကျေးဇူးတင်ရမှာဆရာဆောက်ကူစေပါဆရာကျွန်တော်ကိုယုံကြည်ပြီးတော့ finally ရောက်နေစေတဲ့ခေါ်လာတယ်။နောက်ပိုင်းဆက်ပြီးတော့ကျွန်တော်ကြိုးစားတယ်။နောက်ကျွန်တော်လှုပ်ချင်တဲ့တခြင်းပုံစံလေးတွေဆရာကိုပြောပြတယ်။ဆရာဟိုတိုင်ပြီးတော့ကျွန်တော်ကိုဘောင်ထွက်နေတဲ့ဟာတွေကိုပြန်ထည့်ပြီးတယ်။အကောင်းဆုံးသူကျွန်တော်စိတ်ကြိုက်လှုပ်ခွင့်ပေးတဲ့တက်ဆရာအများကြီးသူတင်ပါလေဆရာ။နောက်ပြီးတော့ဆရာတို့အမတို့ကျွန်တော်လိုအပ်ချက်လေးရှိတယ်။နောက်မှားနေရလေးပြောပြပေးတယ်။အဲ့တက်တယ်လေအားလုံးကျေးဇူးတင်ပါလေ။နောက်တစ်ခုဟိုနောက်ကအကလိဘယ်ပါကိုယ်ကတော့ကျွန်တော်တို့ဟိုကျွန်တော်စိတ်ကြိုက်တော်သမျှအောင်မကြီးမညူနဲ့စေနာအပြည့်နဲ့လုပ်ပြီးတဲ့အတွက်လည်းကျွန်တော်အာဂလိဘန်အကိုကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ပါကိုကျွန်တော်တို့ပရိသတ်များအားလုံးကလည်းအကိုရဲ့ဒီပုံရိပ်တွေကိုအမြဲတမ်းအမှတ်တရရှိနေမှာပါ။ကျွန်တော် Amazon က season 4 ကနေပြီးတော့ထွက်ခွာသွားရတယ်ဆိုရင်မြန်မာခြေလှမ်းထက်ဒီဆက်လက်ပြီးတော့ရှောင်းလန်းတဲ့ချိန်မှာဆိုလို့ရှိရင်အောင်မြင်မှုတွေအများကြီးရရှိပါတယ်။ပရိသတ်များခင်ဗျာကျွန်တော်ဒီနေ့မှာဆိုလို့ရှိရင်တော့ Golden Line ကျွန်တော် Amazon ရာသပတ် season 4ရှင်ပြန်ခဲ့တဲ့ရှောင်းလုံးမှာသူဖြတ်တန်းခဲ့ရတဲ့ပုံရိပ်တွေကိုတစ်ခေါက်ပြန်လည်ပြီးတော့ခန်းစားကြည့်ရှုခြင်းပါတယ်။ပရိသတ်များအားလုံးပဲဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါခင်ဗျာ။အောင်မြင်ရင်းဆိုတာတော့ရရှိသွားရင်ပျော်ရွှင်မှုပေါ့မှာလေ။ဟုတ်ကဲ့။တကယ်လို့ရှုံးနေခြင်းနဲ့ရင်ဆိုင်ရမယ်ဆိုရင်ဘယ်လိုရင်ဆိုင်မလဲ။တက်နိုင်တော့ဒီဆင်းရမှာလေ။ဒါဒီရောပြည်သက်ဒီရောတဘောကြောက်အောင်ဆက်ပြီးကြိုးစားမယ်ဆိုတဲ့စိတ်ပဲမွေးပြီးတော့အကောင်းဆုံးထက်လုပ်ကြမယ်။ဆိုထားရလို့ကျွန်တော်ချီးကျူးပါတယ ဒီမှာကျွန်တော်အိမ်ပြန်တော့စိတ်ထဲမှာ problem ခံစားရတော့ကျွန်တော်ပြိတ္တနဲ့စော်စီတက်ခွာလဲအတွက်စိတ်မကောင်းဖြစ်နေပါလေ။ဒါပေမဲ့ဟိုကျွန်တော်ဒီနေ့ဒီချိန်ဒီပေါ် client origin နဲ့စပြီးတော့ဒီနေ့ဖြောပြခဲ့တဲ့အချိန်ထိကျွန်တော်ပြန်ပွဲမှာပြန်လည်သဘောမထားဘဲနဲ့ဟိုကိုယ့်ရဲ့အနုပညာပြိတ္တကိုချပြလို့သဘောထားပြီးတော့ကျွန်တော်ကြိုးစားခဲ့ပါလေ။ဒီပြန်ပွဲရနေပြီးတော့အခုခဏထွက်လိုက်ပြီဆိုတော့ဟိုကျွန်တော်ရှေ့လျှောက်ပြီးတော့ပြိတ္တကြီးအတွက်တခြင်းအစ်စ်လေးနဲ့ကျွန်တော်ကြိုးစားပြီးတော့အဒီလောက်အောင်နောက်တစ်ခေါက်ပြန်လာခဲ့ပါမယ်။ကျွန်တော်အများကြီးကြိုးစားနေပါမယ်။ပြိသက်ကြီးမင်္ဂလာပါကျွန်တော်လွင်လိုင်းမှာတန်နေရပါဗျကျွန်တော်အခုဟိုကံမကောင်းတာနဲ့ပဲပြန်ခွင့်နဲ့ခဏထွက်ခဲ့ရပြီမဲ့နောက်ထပ်ဟိုကျွန်တော်ရဲ့အချင်းအသက်လေးနဲ့ပြိသက်ရှိကျွန်တော်တစ်ခေါက်ပြန်လာခဲ့ပါဦးမယ်ကျွန်တော်အနေနဲ့လည်းဟိုအကောင်းဆုံးကြိုးစားခဲ့တယ်ဒါပေမဲ့ဟိုကံတရားကိုယ်ပဲမပါသေးတော့ခဏတော့အချိန်လေးတော့စောင့်အောင်ပါနောက်ဟိုကျွန်တော်ညီလေးလည်းဆက်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်အားလုံးလည်းကျွန်တော်ကြောင့်ဟိုအမြဲတမ်းဟိုအလုံးရှုံနေကြတယ်ကျွန်တော်ညီကိုပဲတကယ်ချင်းနေဒီစားသူတွေမျိုးတွေအားလုံးကျေးဇူးများအိုက်တယ်ပါဗျ